Well, thank you for inviting me here today. Firstly, I want to bring greetings from my church in Sydney. At this time, we've finished our service. They've all gone home. Finished the service and all gone home. Because it's about 4 o'clock there. The church that I pastor is a very multicultural church. We have people from 40 different nations. And the last time we counted, we had 90 different ethnic groups in the church. 90, yeah. So it's a very interesting church to pastor. And we have Burmese people there. And because Elizabeth is in the church, we have a steady stream of visitors from Burma coming through our church. So I enjoy the fellowship and company of people from this country. In fact, my son has married Elizabeth's daughter. So she and me have 3 grandchildren that we share. But I'm jealous of her. Because she sees them more than I do. But it's great to be here. This morning I want to look at the book of Ruth. And I just want to give you some thoughts from this book. This book is an amazing book. Firstly, it is a book named after a Gentile woman. And you say, so what? But from a Jewish perspective, this is unthinkable. The Jews never associated with Gentiles. And never a female Gentile. In fact, in the first century, the prayer of a young Jewish man would go like this. He would stand in the temple and say, Father, I thank you, you did not make me a Gentile or a Samaritan. And then he would turn and spit on the ground and say, or a woman. That gives you the attitude of a Jewish person in the first century. But this book is named after a Gentile woman. Not only that, it is the book that is read every Pentecost in every synagogue in the world up till today. So we're going to look at this book today and just get a little bit of an understanding about it. Would you like to do that? Would you like to do that? If you don't, we can stop now and all go home. Don't mind.
မို့ရင်တော့ဆရာတက်တာပြပြီးတော့သွားတော့မယ်တဲ့ Have an early lunch. နောက်ပြီးတော့မစောစောထမင်းသွားစားမယ် Okay, I first want to talk about what the book is not. ဆိုတော့ဝတ္ထုဝတ္ထုအကြောင်းထဲမှာဟိုတခြားအရာတွေမဖော်ပြတဲ့အရာတွေသူ It ပြောချင် is တယ် not a love story. ရူသဝတ္ထုကချစ်ချင်းမေတ္တာအကြောင်းပဲပြောတဲ့ဝတ္ထု It's မဟုတ်ဘူး not the story about this old man Boazနောက်ပြီးတော့မှအသက်ကြီးတဲ့ဘောဇာနဲ့ who's been waiting all his life for the love of his life. သူအသက်ကြီးတော့လဲသူငယ်ငယ်လေးနဲ့ရူသနဲ့ကြိုက်မဲ့အကြောင်းအရာကို And all of a စောင့် sudden, နေတဲ့အကြောင်းအရာပဲမဟုတ် and ဘူး all of a sudden, this pretty young lady comes along and she falls in love with him. ရူသဘောဇာအသက်ကြီးကြီးနဲ့မျောပြီးတော့နေတဲ့အခါမှာနောက်ဆုံးအသက်ငယ်ငယ်လေးနဲ့ရူသနဲ့ပေါ်လာတဲ့အခါမှာသူတို့နှစ်ယောက်ကြိုက်တဲ့အကြောင်းချစ်တဲ့အကြောင်းပဲမဟုတ်ဘူးတဲ့ That is not the story. အဲ့ဒီအကြောင်းအရာတက်ပဲမဟုတ်ပါဘူး You see, Boaz is already married. ဘောဇာကပြောမယ်ဆိုအိမ်အောင်ကြပြီးသားလူဖြစ်တယ် Boaz already has children. ဘောဇာကနောက်ပြီးတော့ကလေးတွေရှိပြီးသားဖြစ်တယ် You say, well, how do you know that? ဟာဘယ်လိုပြောနိုင်တာလဲစံစာထဲမှာလည်းမပါဘူး It is very simple. ရိုးရိုးလေးပြောမယ်ဆိုရင် Boaz is one of the elders in Bethlehem. ဘယ်လင်မြို့မှာဘောဇာကခေါင်းဆောင်တစ်ယောက်ဖြစ်တယ် In the last chapter, you find him sitting at the gates of the city. ဆိုတော့ရူသထဲမှာနောက်ဆုံးအခန်းမှာနောက်ဆုံးကျမ်းချက်မှာ Only, မြို့တကားမှာထိုင်တယ် only the elders sit there. ဆိုတော့ခေါင်းဆောင်တွေပဲအဲ့ဒီမြို့တကားပေါ်မှာထိုင်ရတာဖြစ်တယ် To be an elder, you have to have the blessing of God on your life. ဆိုတော့အဲ့လိုမျိုးခေါင်းဆောင်ဖြစ်ဖို့လို့ငါဖျားခင်ရဲ့ကောင်းကြီးမင်္ဂလာတွေရှိမှထိုင်ရတာ And if you do not have children, then you do not have the blessing of God on your life. ကလေးမရှိဘူးဆိုရင်ဖျားခင်ရဲ့ကောင်းကြီးမင်္ဂလာမရှိဘူးဆိုတတ်မှတ်တယ် So for him to be sitting there lets you know that he is married and has children. ဆိုတော့အဲ့ဒီမြို့တကားပေါ်မှာထိုင်ရခြင်းအကြောင်းကသူကအိမ်အောင်တဲ့ဖြစ်ပြီးသားဖြစ်မယ်ပြီးတော့မှကလေးလည်းရှိပြီးသားဖြစ်ရမယ် So it's not a love story. ဆိုတော့အိမ်အောင်တဲ့ကြီးနဲ့ခုနအပြိုနဲ့ချစ်ဝတ္ထုတက်ပဲမဟုတ်ပါဘူး And the second thing, it is not written to be a picture of Christ our Redeemer and Ruth the church. နောက်ပြီးတော့မှခရစ်တော်ဖြစ်တဲ့သရိုးသားကသရိုးသမီးဖြစ်တဲ့ရူသနဲ့အသင်းတော်ဖြစ်တဲ့ရူသနဲ့ပဲအဲ့လိုဘယ်လိုပြောမလဲအဲ့ဒီအကြောင်းပဲလေဖော်ပြထားတာတက်မဟုတ်ဘူး So then why was it written? ဆိုတော့ဘာအကြောင်းအရာတွေနောက်ခံမှရှိသေးသလဲ Do you want to know? ဘာအကြောင်းတွေလဲသိချင် You ကြ see, သလား the reason is not that important. အကြောင်းတွေအချက်တွေကဒါအရင်ကြီးတာတွေတော့ရှိတယ်ပြောထားတာတော့ But what this book gives us is very important. ဆိုတော့နောက်ခံပေါ့နော်ပြောထားတဲ့ဟိုစဉ်းစားမယ်ဆိုအရေးကြီးတဲ့အကြောင်းအရာတွေအများကြီးရှိတယ် So I'm actually not going to tell you the reason. I'm not going to tell them the reason. ဘာတွေလဲဆိုတာဆရာမပြောဘူးတဲ့ If you want to know, you can ask me afterwards. ဆိုတော့သိကျင်တယ်ဆိုရင်တော့ပြီးမှဆရာကိုလာမေးကြပါတယ် But what this book does for us, it gives us a picture of a family that produces a king called David. ဆိုတော့ဒီမိသားစုကနေမိသားစုထဲကနေဒေးဗစ်ဒါဝိဒ်ပေါ်ထွက်တဲ့အကြောင်းအရာကိုဆရာပြောချင်တယ် You see, leadership like David doesn't just happen. ဒါဝိဒ်ကဲ့သို့သောခေါင်းဆောင်ကအလိုလိုပေါ်လာတာမဟုတ်ဘူး You see, God didn't just look down and see a little boy with the sheep playing his harp and says, I like him, I'll make him king. ဆိုတော့ဖျားခင်ကကောင်းကင်ကနေကြည့်ပြီးတော့မှတိုးထိန်နေတဲ့ဒါဝိဒ်ကလေးပြီးတော့မှသူကစောင်းကလည်းကောင်းကောင်းတီးတတ်တယ်အဲ့ဒါကြောင့်သူ့ကိုဘယင်ဖြစ်စေမယ်အဲ့လိုမျိုးမဟုတ်ဘူး The family that David comes from has amazing values. ဒါဝိဒ်ထွက်လာတဲ့မိသားစုကအံ့ဩစရာဘယ်လိုပြောမလဲအချက်တွေနဲ့ပြည့်နေတဲ့မိသားစုဖြစ်တယ် And the book of Ruth gives us an insight into the values of this family that produces a David. ဆိုတော့ဒီရူသနဲ့ပေါင်းဖော်ပြီးတော့မှရလာတဲ့မိသားစုကနေဒါဝိဒ်ဘယင်ကပေါ်ထွက်လာတာဖြစ်တယ် And the thing I want us to understand is that if we produce families like Boaz, we will in our churches produce men and women like David. ဆိုတော့ဘောဇကဲ့သို့သောခေါင်းဆောင်
နောက်ပြီးတော့မိသားစုကိုကောင်းကောင်းကြည့်တဲ့သူတွေကနေနောက်မှာတအားဖျားခင်အတုံးတော်ခံတဲ့ခေါင်းဆောင်ကြီးဖြစ်လာမယ်ဒါဝိဒ်ကပေါ်ထွက်လာရတာ It ဖြစ် is တယ် very interesting in China. ဆိုတော့တရုတ်ပြည်မှာပြောမယ်ဆိုရင် When the gospel came to China, နှုတ်ကတမန်တရားကအင်္ဂလိပ်တရားတရုတ်ပြည်ရောက်တဲ့အခါမှာ it took 3 generations before the great leaders in China emerged. ဆိုတော့30ပေါ့နော်လူမျိုး30မျိုးဆက်30မှာခေါင်းဆောင်ကပေါ်ထွက်လာရတယ် John Sung, Wang Mindao, Watchman Nee were all 3rd generation Christians. ဆိုတော့ Johnson ရဲ့ Woman Dan ရဲ့ Watchman Nee ရဲ့ဆိုတာကဒါကခေါင်းဆောင်3ယောက်ပေါ့နော် David is 3 generations from Boaz. ဆိုတော့ဒါဝိဒ်ကလည်းဘောဇရဲ့မျိုးဆက်30မှာထွက်လာတဲ့သူဖြစ်တယ် You know, there's something about the fact that we need to think generationally. ဆိုတော့ကျွန်တော်တို့ရဲ့မျိုးဆက်ကိုကျွန်တော်တို့စဉ်းစားဖို့အကြောင်းဖြစ်တယ် If we build the values of Boaz in our families and in our church, then in the generations to come, you will see great leaders rise in your church. ဆိုတော့ဘောဇကဲ့သို့သောမိသားစုထဲမှာခေါင်းဆောင်ကောင်းဖြစ်လာတဲ့အခါမှာမိသားစုကိုကောင်းကောင်းကြည့်တဲ့အခါမှာဒါဝိဒ်ကဲ့သို့သောခေါင်းဆောင်ကပေါ်ထွက်လာရမှာ And ဖြစ် the တယ် book of Ruth gives us an insight into the values of Boaz, Naomi, and Ruth. ဆိုတော့ရုတဝတ္ထုထဲမှာဘောဇရဲ့ပြီးတော့မှရုတရဲ့ပြီးတော့မှနောမီရဲ့ဒီ3ယောက်ကိုလည်းပေါ်ပြထားတယ် I can't give you everything today. ဆိုတော့ဆရာကဒီနေ့မှာအားလုံးကိုသိအောင်ပြောလို့တော့ပြီးလို့တော့မရဘူး There's 4 chapters in Ruth. ကျမ်းကတော့4ချက်ရှိတယ် When I did this in my church, I did 4 sessions to do it အော် properly. အခန်းကြီး4ချမ်းရှိတဲ့အတွက်ဆရာကအတင်းတော်မှာဆိုတော့4ရက်လောက်ကိုသူ So if ပြော you ရ want တာ me to ပေါ့ do it properly, we'll be here for 4 hours. ဆိုတော့ပြောမယ်ဆို4နာရီလောက်ကိုတင်ပေးတယ်ပြောတယ် And I think by the end of it, I'll be here by myself. Any of it I think by the end of it, I'll be here by myself. 4နာရီလုံးတင်နေဆိုရင်တော့ဒီမှာသူတယောက်ပဲကြံတော့မှာလေ So we're just going to look at a few highlights. ဆိုတော့အဓိကအကြောင်းအရာတွေကိုကြည့်ရအောင် The most famous part of the book of Ruth is found in chapter 1. ပထမဆုံးကျမ်းချက်မှာအခန်းကြီး1မှာ When Naomi is- စိတ်ဝင်စားစရာတွေ When တွေ့ Naomi ရ is တယ် telling Ruth to go back. နောမီကရုတကိုပြန်ဖို့ပြောတယ် And Ruth says those famous words, entreat me not to leave you. He said, where you go, I will go. Where you dwell, I will dwell. Your God shall be my God. Your people shall be my people. And where you die, I will die. Go for it. ကျွန်တော်ကိုပါရုတရဲ့ပေါ်ပြတဲ့ဟာနာမည်ကြီးတယ်ပေါ့နော်ဟိုအဓိကသူပြောတဲ့စကားနောမီကိုပြောတဲ့စကားကိုတော်သွားလေရာ၌ကျမလိုက်ပါမယ်ကိုတော်အိတ်တဲ့နေရာမှာအိတ်ပါမယ်နေတဲ့နေရာမှာနေပါမယ်ကိုတော်ဖခင်ကျမရဲ့ဖခင်ဖြစ်ပါတယ်ကိုတော်တည်တဲ့နေရာမှာကျမတည်ပါမယ် You know, I want to tell you something. That is the best picture in the Bible of conversion. ပြောင်းလဲတဲ့လူရဲ့ပြောတဲ့စကားထဲမှာဒီဟာကနာမည်ကြီးတယ်သူပြောတဲ့စကားအကောင်းဆုံးဖြစ်တယ်လို့ပြော Everything about what conversion is found in those words. ဆိုတော့ပြောင်းလဲခြင်းလို့ပြောတဲ့အခါမှာအဲ့ဒီပြောတဲ့အချက်တွေကပါတာဖြစ်တယ် First she says, I am changing my people. ပထမဆုံးသူကသူ့ရဲ့လူမျိုးကိုသူထားခဲ့ရတယ် Your people shall be my people. နောက်ပြီးတော့ကိုရောလူမျိုးကျမရဲ့လူမျိုးဖြစ်တယ် Your ဆိုတာလူ God မျိုး shall ပြော be င်းသွား my တယ် God. ကိုရောဖခင်ကျမရဲ့ဖခင်လည်းပြောင်းသွားတယ် She didn't say, I will add your God to my gods that I serve. ဆိုတော့ရုတာကကျမကိုးကွယ်ခဲ့တဲ့ဖခင်နဲ့နောမီရဲ့ဖခင်ကိုပေါင်းပြီးတော့ကိုးကွယ်မယ်လို့မပြောဘူး I am exchanging my God for your God. ပြောင်းလိုက်တယ်ကျမကိုရောဖခင်ကျမဖခင်ဖြစ်သွားပြီလို့ပြောင်းသွားတယ် And then on top of that, she said, your land will be my land. နောက်ပြီးတော့ကိုရောရဲ့မြေကကျမရဲ့မြေဖြစ်မယ် You know, at that time, if you exchange your land and your people and your God, you are a traitor to your own people. ဆိုတော့အဲ့ဒီခေတ်နဲ့ပြောမယ်ဆိုရင်
မြေကြီးနေရာလဲပြောင်းသွားတယ်ပြီးတော့မှလူမျိုးလဲပြောင်းသွားပြီပြီးတော့မှဖျားလဲပြောင်းသွားပြီဆိုရင်တော့အဲ့လိုမျိုးလူကကိုယ့်ရဲ့လူကိုကိုယ့်ရဲ့မြေကိုကိုယ့်ရဲ့ဖျားပေါ်မှာသစ္စာဖောက်တဲ့လူဖြစ်သွား You can never go back. ဆိုတော့နောက်ပြီးတော့အဲ့လိုသစ္စာဖောက်ပြီဆိုရင်တော့ကိုယ့်ပြည်ကိုယ့်နေ In ရာ this ကိုပြန်လို့မရ conversion, တော့ she cuts off completely from the past. ဆိုတော့သူကသူ့ရဲ့တမိုင်းကိုလုံးကိုဖြတ်တောက်ပြီးတော့ထားခဲ့တာပေါ့ချန်ထားခဲ့တယ် She exchanges family နောက်ပြီးတော့မှမိသားစုလည်းလုံးဝပြောင်းသွားတယ် and she changes land. နောက်ပြီးတော့မှမြေကိုလည်းသူပြောင်းပလိုက်တယ် All the things that identify you at that time, she walks away from to embrace something new. ဆိုတော့သူနေခဲ့တဲ့ပတ်ဝန်းကျင်ကိုလုံးထားခဲ့ပြီးတော့ပတ်ဝန်းကျင်အစ်စ်ကိုလုံးသူကခံယူတာပေါ့နော်ပတ်ဝန်းကျင်တဲ့ထဲမှာဝင်တယ် And the last one is the most important. နောက်ဆုံးတစ်ချက်ကဆိုရင်လည်းပြောလို့အရေးကြီးတယ် Where you die, I will die. ကိုတော့တည်တဲ့နေရာမှာကျမတည်ပါမယ်ဆိုတာပြောတယ် And then she says, and let God do more to me than he's done to you if I do not do this. နောက်တစ်ခုသူပြောတာကကိုတော့နော်မီရဲ့ဖခင်ကနော်မီပေါ်မှာပြုတာထက်တခုခုကျမလောက်တာမှားတယ်ဆိုကျမအပေါ်မှာပို၍ပြုပါစေပေါ့နော်ဒါ၍ပြုပါစေဆိုပြောတယ် Firstly, she's saying, even after you die, I am not going back. နောက်ဆုံးသူပြောတဲ့ဟာဆိုပြောမယ်ဆိုရင်တည်သွားရင်တောင်မှကျမမပြန်ဘူး I'm staying even after you're gone. ကိုတော့မရှိခဲ့ရင်တောင်မှဒီနေရာမှာပဲကျမဆက်နေပါမယ် And then the last bit really intrigues me. ဆိုတော့နောက်ဆုံးပိုင်းလေးမှာပြောတာရှိသေးတယ် She didn't say, because of the blessing I've seen on your life, I want to follow your God. နောက်ပြီးတော့မှသူကနော်မီပေါ်မှာဖျားခင်ကောင်းကြီးမင်္ဂလာရှိလို့လိုက်တာမဟုတ်ဘူး What has she seen? သူနော်မီထဲမှာတွေ့တာဘာလဲ She has seen her husband die. She's seen her brother-in-law die. She's seen her father-in-law die. ဆိုတော့ရူတာရဲ့ယောက်ျားကလည်းတည်သွားတယ်ပြီးတော့မှသူ့ရဲ့အကိုသူ့ရဲ့နောက်တားနှစ်ယောက်ရှိတယ်ပေါ့နော်သူ့ရဲ့နောက်တစ်ယောက်နဲ့ရတဲ့အကိုလည်းယောက်ျားလည်းတည်သွားတယ်ပြီးတော့နော်မီရဲ့ခင်မွန်းတယ်လည်းရောက်ခမကြီးလည်းတည်သွားတယ် Naomi suffer. နောက်ပြီးတော့မှနော်မီခံရတာလည်းသူတွေ့ရတယ် When Naomi comes back to Israel, she says, my name should change because God has dealt bitterly with me. ဆိုတော့နော်မီကလည်းဣဒေလာတိုင်းပြည်ပြန်တဲ့အခါမှာသူ့ရဲ့နော်မီဆိုတဲ့နာမည်မပြောတော့နဲ့ကျမကခါတီးတဲ့အရာခံရတဲ့အတွက်နာမည်ပါပြောင်းသွားတယ် why does she want to follow Naomi? ဆိုတော့အဲ့လိုမျိုးဖြစ်နေတဲ့အမျိုးသမီးနောက်မှာရူတာကဘာကြောင့်လိုက်ချင်တာလဲ Can't be because the blessing of God is on her. ဆိုတော့ဘုရားခင်ကောင်းကြီးမင်္ဂလာရှိလို့လိုက်တာလုံးဝမဟုတ်ဘူး She has nothing to offer Ruth. နောက်ပြီးတော့မှနော်မီကရူတာကိုဘာမှလည်းမပေးနိုင်တော့ဘူး And Ruth can't look at Naomi and say, oh, look, I love the way God has blessed you. I want to follow this God. ဆိုတော့ရူတာကလည်းဘုရားခင်ကနော်မီကိုကောင်းကြီးပေးတဲ့အတွက်ကျမလည်းအဲ့ဒီကောင်းကြီးကိုရခြင်းလို့နော်မီနောက်မှာလိုက်တယ်လို့ပြောတာမဟုတ်ဘူး So why does Ruth want to exchange her God and follow the God of Naomi? ဆိုတော့ဘာအကြောင်းလဲနော်မီနောက်မှာရူတာကလိုက်ရတာကဘာအကြောင်းဖြစ်မလဲ Don't you think that's a good question to ask? ဆိုတော့ကျွန်တော်တို့အတွက်စဉ်းစားစရာကောင်းတဲ့မေးခွန်းမဟုတ်ဘူးလား See, in my church, we have people from the Middle East. ဆရာရဲ့အတင်းတော်မှာအရှေ့လေပိုင်းကသူတွေရှိတယ် And when they were reading the story, one of the young ladies said to me, this story about Naomi and Ruth is very strange. ဆိုတော့အဲ့ဒီအရှေ့လေပိုင်းကအမျိုးသမီးကဆရာရှိမှာဒီအကြောင်းအရာတင်နေတော့မှရူတာကျန်တင်နေတဲ့အချိန်မှာလာပြီးတော့ပြောတယ် See, it's ဒါ very- ထူးခြားတယ်ပေါ့နော်ဒီမှာထူးဆန်းတယ်ပေါ့ It's very obvious that Ruth loves her mother-in-law. very obvious Obvious that Ruth loves her ဆို mother-in-law. တော့ဒီမှာရူတာကသူ့ရဲ့ယောက်ခမနော်မီကိုတအားချစ်တယ်ဆိုတာကိုတွေ့ရတယ် See, she said, in the Middle East, daughter-in-laws never love their mother-in-law. ရှေ့လေပိုင်းမှာဆိုရင်ဒီချွေးမကယောက်ခမကိုဘယ်တော့မှမချစ်ဘူးတဲ့ချစ်စရာအကြောင်းမရှိဘူးတဲ့ And she said, secondly, most daughter-in-laws hate their mother-in-law. မချစ်တဲ့အပြင်ချ
ချွေးမကရောက်ခမကိုမုန်းတော်မုန်းသေးတယ် So she said, from a Middle Eastern background, this is very strange. ဆိုတော့ဒီကျမ်းစာထဲမှာဖတ်တဲ့အခါမှာအရှိအလေပိုင်းကအဲ့ဒီတယောက်ကဒီဟာမျိုးဆိုရင်တအားထူးဆန်းတယ်သူတို့အတွက်က And secondly, she said, နောက်တဲ့ဒုတိယအချက်ပြောသေးတယ် with a family that has lost the father and the two sons, ဆိုတော့မိသားစုမှာခင်မွန်းတယ်လဲဆုံးသားနှစ်ယောက်လဲဆုံးတဲ့မိသားစုထဲမှာဆိုရင် then in the Middle East, you know that there's bad luck on that family. ဆိုတော့အဲ့ဒီမိသားစုမှာဆိုရင်အရှိလေပိုင်းမှာဆိုဒါကကံမကောင်းတဲ့မိသားစုဘာလဲအောက်မင်္ဂလာရှိတဲ့မိသားစုလို့သတ်မှတ်တယ် And if there's bad luck on the family, then you don't want to be around them. You leave them. ဆိုတော့အဲ့လိုမျိုးကံမကောင်းမှုဒီမိသားစုထံမှာနေတယ်ဆိုရင်တော့သူတို့ကံမကောင်းတာတွေရောက်လာမှာဆိုတော့ခက်ဝေးဝေးနေရတဲ့မိသားစုလိုမျိုးဖြစ်တယ် And she said the third thing. အဲနောက်တဲ့3ပေါ်ပြချက်3ခုနောက်တစ်ခု The ရှိသေးတယ် third thing. 3ချက်နောက်ဆုံးတစ်ချက် You lost my thought talking to you. ဆရာဘာပြောမလဲမသိမေ့သွားပြီ The third thing is Ruth has been married for 10 years. ရူတာကဒီသူ့ယောက်ျားနဲ့10နှစ်သူပေါင်းရတယ် And she has no children. နောက်ပြီးတော့ရူတာတို့လည်းကလေးမရဘူး She is barren. There is no blessing of God on this family. နောက်ပြီးတော့မှ10နှစ်ပေါင်းပြီးတော့မှကလေးမရဘူးဆိုတော့ရူတာကလည်းမြုံနေလို့ဖြစ်တယ် In the Middle Eastern context, you don't want to keep that daughter-in-law. You'd rather see her go. ဆိုတော့အရှိလေပိုင်းမှာချွေးမကကလေးမရဘူးဆိုရင်တော့နောက်ပြီးတော့ယောက်ျားလေးတည်ပြီဆိုတော့ဒီအမျိုးသမီးတော့အိမ်ပြန်ခိုင်းတာများတယ် So this is the background of what the family's like. ဆိုတော့ဒီမှာရူတာထဲမှာဒီလိုမျိုးအကြောင်းအရာတွေဖော်ပြထားတာဖြစ်တယ် In the midst of a time when a mother has lost her husband and her two sons. What is time In the midst of the time when the mother has lost her ဆို husband တော့ and two ဒီမိ sons. သားစုထဲမှာတစ်ချိန်မှာပေါ့နော်ဒီခင်မွန်းတယ်လည်းဆုံးသွားတယ်တားနှစ်ယောက်လည်းဆုံးသွားတယ် Ruth sees what Naomi is really like. ဆိုတော့အဲ့လိုမျိုးဖြစ်နေတဲ့အချိန်တွေမှာရူတာကနိုမီကဘယ်လိုမျိုးအမျိုးသမီးလဲဆိုတာ तू ကောင်းကောင်းသိတယ် You see, when we are at our worst situation, that's when the real person comes through. ဆိုတော့ကျွန်တော်တို့ကအချိန်များများမှာအဆိုးဆုံးအချိန်တွေကြုံရတဲ့အချိန်မှာကျွန်တော်တို့ဘယ်လိုမျိုးလူလဲဆိုတာပို့ And ပြီး in တော့သိရတယ် the tragedy of life, Ruth sees a woman that does not get bitter towards her God. ဆိုတော့တကယ်စိတ်ပြည့်စရာအခြေအနေတွေအဆိုးဆုံးအခြေအနေတွေမှာနော်မီကသူကသူ့ရဲ့ဘဝမှာခါးတီးတာတွေနဲ့ပဲအသက်ရှင်နေတဲ့လူမဟုတ်ဘူးဆိုတာရူတာကောင်းကောင်းတွေ့ရတယ် On top of that, နောက်တစ်ဖြစ်ပြောမယ်ဆိုရင် Naomi loves her daughter-in-law as if she is a daughter. နော်မီကသူ့ရဲ့ချွေးမဖြစ်တဲ့ဒီသူ့ရဲ့ချွေးမကိုပေါ့နော်သူချွေးမလိုပဲချစ်တာမဟုတ်ဘဲနဲ့သမီးကဲ့သို့ချစ်တာဖြစ်တယ် The very values of Naomi is what draws Ruth towards the God of Naomi. ဆိုတော့အဲ့ဒါကြောင့်နော်ရူတာကနော်မီရဲ့ဖះနောက်မှာလိုက်ရခြင်းအကြောင်းအရာနော်မီရဲ့အသက်တာမှာတွေ့ရလို့ဖြစ်တယ်ပေါ့နော်သူအဲ့ဒါကြောင့်နော်မီနောက်မှာလိုက်တာဖြစ်တယ် It's the values that you have that will draw people to the God you serve. ဆိုတော့ပြောမယ်ဆိုကိုတန်ဖိုးကြီးစွာတန်ဖိုးထားစွာကိုယ့်ရဲ့အသက်တာကောင်းကောင်းသက်ရှင်တဲ့အခါမှာ အဲ့ဒါကြောင့်လူတွေက That's the ကိုနား picture. မှာလာကြတယ် That's the picture of Naomi. ဆိုတော့နော်မီရဲ့ပုံပေါ့နော်ဒါပုံစံကိုပြောပြတာဖော်ပြတာဖြစ်တယ် That's the story of Ruth. ဆိုတော့အဲ့ဒါကြောင့်ရူတာရဲ့ဘဝအကြောင်းကိုလည်းဒီမှာတွေ့ရတယ် One of the greatest conversions. ဆိုတော့ပြောင်းလဲမှုကြီးပေါ့နော်ပြောင်းလဲလာတဲ့အကြောင်းဖြစ်တယ် She didn't follow God for the blessing she was going to get. ဆိုတော့ကောင်းကြီးမင်္ဂလာရလို့ဒီဖះနောက်မှာလိုက်တာမဟုတ်ဘူး She followed God because of what she saw in Naomi. ဖះကိုလိုက်ရခြင်းအကြောင်းကနော်မီကဘယ်လိုမျိုးလူဖြစ်တယ်လဲဘယ်လိုမျိုးတော့သူဖြစ်လဲဆိုတော့သူတွေးလို့နော်မီရဲ့ဖះနောက် That's မှာ a လိုက် few တာ thoughts from chapter 1. ဆိုတော့ခန်းကြီး1ထဲမှာတွေ့ရတဲ့စဉ်းစားစရာအကြောင်းအရာတွေဖြစ်တယ် There is actually 3 chapters, so I've got to work hard. 3ခန်းရှိသေးတယ်မြန်မြန်ပြောမှဖြစ်မယ်ထင်တယ်
We're going to just have a little look at Boaz. ဆိုတော့ဘောဇအကြောင်းလည်းကြည့်အောင် Boaz is a man of high status. ဘောဇကသူ့ရဲ့အသက်တာကောင်းကောင်းအသက်ရှင်တဲ့လူဖြစ်တယ် He is a man who is one of the leaders in the city of Bethlehem. ဘဲလင်မြို့မှာရှိတဲ့လူတွေအများကြီးထဲမှာဘောဇကကောင်းကောင်းနေထိုင်အသက်ရှင်တဲ့လူတယောက်ထဲမှာပါတယ် Secondly, he is a very wealthy man. ဒုတိယချက်ကတထေးကြီးဖြစ်တယ် He is a man of high status. နောက်ပြီးတော့မှတာမန်အသက်ရှင်တဲ့လူမဟုတ်ဘဲနဲ့သူကကောင်းကောင်းအသက်ရှင်တဲ့လူအစင်တမ်းမြင့်လို့ပြောရမယ်နော်အဲ့လိုမျိုးအသက်ရှင်တဲ့လူ And ဖြစ် the တယ် book of Ruth has more about Boaz than it does Ruth. ရုသထဲမှာရုသဝတ္ထုထဲမှာရုသအကြောင်းထဲဘောဇအကြောင်းကိုပို့ဖော်ပြတယ် And to give all the qualities, I don't have the time. ဆိုတော့အားလုံးကိုပြောမယ်ဆိုရင်တော့ဆရာအချိန်မလောက်ဘူး But it's worth you reading and trying to figure out what they are. ဆိုတော့ဖတ်ပြီးတော့မှဘယ်လိုမျိုးလူဖြစ်မလဲဆိုတာကိုပို့ပြီးတော့သိအောင်ဖတ်ကြပါတယ် And remember when you read the story, ဆိုတော့ဒီအကြောင်းကိုဖတ်ရင်းနဲ့စဉ်းစားပါသတိရပါ every meaning. ဆိုတော့စကားလုံးတစ်လုံးတိုင်းမှာအဓိပ္ပာယ်ရှိတယ် I'll give you one of the values of Boaz. ဆိုတော့ဘောဇရဲ့တန်ဖိုးထားတဲ့အကြောင်းအရာတစ်ချက်ကိုပြောမယ်ဆိုရင် He is a man of status, but he does not operate from a position of status. ဆိုတော့သူကကောင်းကောင်းအသက်ရှင်နေတို့မို့အစင်တမ်းမြင့်တဲ့လူဖြစ်တော်လဲအဲ့ဒီအစင်တမ်းကနေသူကဘယ်လိုပြောမလဲအလုံးလုံးတဲ့လူမဟုတ် When we have status, if we operate from the position of status, we will not build a family like Boaz did. ဆိုတော့ကျွန်တော်တို့တွေလည်းကိုကယာဒူးကြီးတဲ့အစင်မြင့်တဲ့ငါကဂုံကြီးတဲ့ဆိုတဲ့နေရာကနေအလုံးလုံးတယ်ပြောတယ်ဆိုရင်အသင်းတော်ထဲမှာအဲ့လိုမျိုးလုံးလုံးမကိုက်ဘူး Now it tells us in chapter 2 that he goes to the fields. အခန်းကြီး1ထဲမှာဘောဇကလေကိုတွားတဲ့အခါမှာ And then the ladies who are gleaning in the field, he says he greets them. လေထဲမှာစပါးကောက်တဲ့အလုံးလုံးတဲ့အမျိုးသမီးတွေကိုဘောဇကနှုတ်ဆက်စကားပြောတယ် And then he sees Ruth and he goes over and he talks to her. နောက်ပြီးတော့မှရုသကိုတွေ့တဲ့အခါမှာလည်းရုသရှင်မှာတွားပြီးတော့မှနှုတ်ဆက်စကားပြောတယ် Sounds okay? အဲ့လိုမျိုးဆိုရင်ကျွန်တော်တို့ကတာမန်ပဲလား Nothing wrong? ဘာမှမမှားပါဘူးဒီမှာ But the problem is, it is all wrong. တကယ်ပြောမယ်ဆိုရင်ဘာမှမမှားဘူးလို့ထင်ရပေမဲ့မြင်ရပေမဲ့တကယ်တော့အားလုံးကမှားနေတယ် See, firstly, a man of status does not need to go to his fields. He has a supervisor to do the job. ဆိုတော့တကယ်အစင်တမ်းမြင့်တဲ့တထေးတယောက်အနေနဲ့သူကလေကိုတွားစရာအကြောင်းမရှိဘူး။ဘာကြောင့်လဲဆိုရင်လေမှာလှုပ်တဲ့ခေါင်းဆောင်နေနဲ့ကြည့်ခိုင်းမှာပဲလှုပ်ခိုင်းတာပဲ Normally, a man of status will not go to his fields. ဆိုတော့ပြောရမယ်ဆိုတထေးတယောက်အနေနဲ့လေရှင်တယောက်အနေနဲ့လေကိုတွားစရာအကြောင်းမရှိဘူး The second thing, ဒုတိယတစ်ချက်က a man of status never initiates a conversation with someone of lower status. အစင်မြင့်တဲ့အထက်တန်းသူတယောက်ကအထက်တန်းနေနဲ့အောက်ထန်းစားနဲ့စကားပြောဖို့အကြောင်းမရှိဘူး It always is the one of lower status that should first talk to the one of higher status. Oh, what is that? One of lower status always greets the one of higher ဆိုတော့ status. နေနဲ့လူတယောက်ကပဲမြင့်တဲ့လူတယောက်ကိုပဲနှုတ်ဆက်စကားဆိုရတယ်ပြောရတယ် My wife is Chinese. ဆရာရဲ့အမျိုးသမီးကတရုတ်လူမျိုးဖြစ်တယ် And when my wife grew up in the family, she always had to greet her parents first thing in the morning. ဆိုတော့သူ့ရဲ့မိသားစုမှာဆရာမရဲ့မိသားစုမှာမနေ့ထားတိုင်းမှာသူ့မိဘတွေကိုတွားပြီးတော့မှနှုတ်ဆက်ရတယ် And if she didn't, that was a serious mistake. မနေ့ဆိုရင်သူ့မိဖေတွားပြီးတော့မနှုတ်ဆက်ဘူးဆိုရင်တော့တော်တော်ဆိုးတဲ့အခြေအနေဖြစ်တယ် Because to show respect, the lower status must always greet the higher ဆိုတော့ဘာကို status. ပြောနေလဲဆိုရင်နေနဲ့လူကမြင့်တဲ့လူရှိမှတွားပြီးတော့နှုတ်ဆက်စကားပြောရတယ် But here we see that Boaz greets the women before they even talk to him. ဒီမှာဘောဇကတော့ပြောင်းပြန်ကြီးသူကတော့လေကိုလည်းတွားပြီးတော့မှလေမှာအလုတ်လုတ်တဲ့လုတ်သမားတွေရှိမှတွားပြီးတော့သူကနှုတ်ဆက်ပထမဆုံးသူကတွားပြီးတော့နှုတ်ဆက်တယ်စကားပြောတယ် Did I say all that? သူကအဲ့လောက်ရှည်ပြောလာတယ်
ပြောကျွန်တော်ပြောတာ So we see that Boaz does not operate from a position of status. ဆိုတော့ဘောဇာကသူ့အရက်အရာကနေဟိုစကားပြောအလုပ်လုပ်တဲ့လူမဟုတ်ဘူး The third thing, တတိယမြောက်အချက်က he goes and he talks to Ruth. ရုသရှိမှလည်းတွားပြီးတော့မှစကားပြောတယ်နှုတ်ဆက်တယ် And Ruth is a Gentile. She's not a Jew. ရုသကယူဒလူမျိုးဣသရေလလူမျိုးမဟုတ်ဘူးတပါးမျိုးသားဖြစ်တယ် A person of high status in those days would never talk to someone who is not a Jew. ဆိုတော့အစင်တန်းမြင့်တဲ့ဣသရေလလူမျိုးတယောက်အနေနဲ့အစင်တန်းနှိမ့်တဲ့တပါးမျိုးသမီးကိုစကားပြောစရာအကြောင်းမရှိဘူး Not only that, အဲ့ဒါပဲမဟုတ်သေးဘူး he greets her as a daughter. နောက်ပြီးတော့မှဘောဇာကရုသကိုသမီးဆိုပြီးတော့မှခေါ်ပြီးတော့သမီးကဲ့သို့ပြောတယ်နှုတ်ဆက်တယ် That's terminology or way you speak to a Jew, not a Gentile. သမီးလို့ပြောတယ်ဆိုရင်ဟိုဣသရေလလူမျိုးအချင်းချင်းပဲခေါ်တာတပါးမျိုးသားကိုခေါ်စရာအကြောင်းမရှိဘူး See, Boaz absolutely throws away his status and how he treats people. ဘောဇာကသူဘယ်လိုမျိုးအရာရာဘယ်လိုမျိုးလူဖြစ်တယ်ဆိုတာကိုဟိုထားတယ် This is a value that builds the family that produces a David. ဒီလိုမျိုးလူဒီလိုမျိုးမိသားစုတွေကနေမှဒါဝိဒ်ဆိုတာပေါ်လာတာဖြစ်တယ် This is a value that builds a church that produces leadership like ဆိုတော့ David. အတင်းတော်မှာလည်းဒီလိုမျိုးတန်ဖိုးထားတဲ့အရာတွေအားဖြင့်လှုပ်ဆောင်တဲ့အရာတွေအားဖြင့်ခေါင်းဆောင်ကောင်းတွေလည်းပေါ်ထွက်လာမှာဖြစ်တယ်ပါ I'm going to give you one more. ဆိုတော့နောက်တစ်ချက်ဆက်ပြီးတော့ပြောမယ် I love this one. ဒီဟာကိုဆရာတအားကြိုက်တယ် We come to chapter 3 and we get the story of how Naomi sends Ruth off to propose to Boaz. ဆိုတော့ခန်းကြီး3မှာဆိုရင်နောမီကရုသကိုဘောဇာကိုချင်းကပ်ဖို့ပေါ့နော်အဲ့ဒါပြောတယ် So young ladies, ဒီမှာရှိတဲ့သမီးလေးတွေ this is your biblical foundation for proposing to the guy you like. ဆိုတော့ကျမ်းနဲ့ညီတဲ့အချက်ဖြစ်တယ်ပေါ့ဘယ်လိုမျိုးလူဒီမှာတွားပြီးတော့မှစကားပြောရမလဲဆိုတာသင် Because ပေးတယ် this is actually a proposal of marriage that Ruth initiates. What is that This is a proposal of marriage that Ruth starts. ဆိုတော့ဒီမှာရုသကဘောဇာနဲ့လက်ထပ်ဖို့အကြောင်းရင်းကိုတွားပြီးတော့မှချင်းကပ်ပြီးတော့စကားပြောတဲ့ဟာဒီမှာတွေ့ရတယ် It is also a very dangerous position for Ruth to be in. ဆိုတော့ရုသအတွက်လည်းတအားဟိုကြောက်စရာကောင်းတဲ့အခြေအနေပေါ့နော် It is the time when they are threshing the grain that they have harvested. ဒီမှာသူတို့ရိတ်သိမ်းပြီးတော့မှစပါးချွေတဲ့အချိန်ပေါ့ Yeah, that's right. So they're threshing the grain on the threshing floor. ဆိုတော့သူတို့စပါးချွေတဲ့ခါမှာဒီဘယ်လိုကတလင်းနဲ့အဲ့ဒီမှာဖြစ်တဲ့အဖြစ်ပြက်ဖြစ်တယ် The workers do it during the day and they lie it out for drying and they sleep there to protect their crops so no one steals it. သူတို့ကလေရိတ်ပြီးတော့မှလေရိတ်ထားတဲ့စပနန်တွေကိုနေမှာအချောက်လှမ်းပြီးတော့မှထားပြီးတော့မှညကြတော့စောင့်အေးရတဲ့အချိန်ဖြစ်တယ် So Naomi says to Ruth, I want you to get dressed in your best clothes and put on the best smelling stuff you have. ဆိုတော့နောမီကရုသကိုအဝတ်တွေအကောင်းဆုံးဝတ်ပြီးတော့မှဗာလဲအနက်မွေးအောင်လဲလုပ် And go to the threshing floor. အဲ့ဒါပြီးတော့မှအဲ့ဒီစပါးတလင်းတွေကိုတွား In other words, she said to Ruth, look good, smell good. နောမီကရုသကိုမာတာကကြည့်လို့ကောင်းရမယ်နောက်ပြီးတော့မွေးရမယ် Look good, smell good. ကြည့်လို့ကောင်းရမယ်မွေးရမယ် And go to the threshing floor. အဲ့ဒါပြီးအဲ့တလင်းတွေမှာတွား You know, the problem in those days is that the prostitutes worked on the threshing floor. အဲ့ဒီခေတ်ကာလကဆိုရင်ပြည်တစားတွေကဒီလိုမျိုးတလင်းတွေမှာတွားထားရှိတယ် And if you want to find out that, read Hosea. အဲ့လိုမျိုးတွေ့ချင်တယ်ဆိုရင်အဲ့ဒီလိုမျိုးစာဘာမှတွေ့ရမလဲဆို Now, when Hosea Hosea. ဟိုရှိတယ်မှာဟလား Yeah. ဟောရှိတယ်မှာ Yep.
ဟောရှိကျမ်းစာထဲမှာပါတယ် It's there. ဖတ်ချင်အမှတော့ဖတ်ပါ Now, when a prostitute goes out to work, what does she do? ဆိုတော့ပြည့်စုံစာကသူအလုတ်သွားတော့မယ်ဆိုရင်ဘာလုပ်လဲ She looks good, she smells good. ကြည့်လို့ကောင်းအောင်ဝေးရတယ်ပြီးတော့မှငွေးအောင်လုပ်ရတယ် Ruth goes to the threshing floor, looking good, smelling good. ဆိုတော့ရူတာကတလင်းနယ်မှာသွားတဲ့ခါမှာသူကကြည့်ကောင်းအောင်လုပ်တယ်ငွေးလေးသွားတယ် This is a potentially dangerous situation for Ruth. ဆိုတော့ဒီလိုမျိုးအခြေအနေဟာရူတာအတွက်အင်မတန်မှကြောက်စရာကောင်းတဲ့အချိန် Now, if you've read the story, if not, go home and read it. If you read the story, you'll know that Ruth goes and lies at the feet of Boaz, and in the night, Boaz wakes up and finds her there. ဆိုတော့ကျမ်းစာထဲမှာပါပါတယ်တေချာတိကျင်နေဆိုဖတ်ပါဆိုတော့ရူတာကဘောဇာရဲ့အိတ်နေတဲ့ခြေထောက်နားမှာဝင်အိတ်တယ် Yeah, that's right. ဟုတ်တယ်တဲ့ကျွန်တော်ပြောတာဟုတ်တယ်တဲ့ And it's interesting what he says. ပို့ပြီးတော့စိတ်ဝင်စားစရာကောင်းတာက He doesn't say, Ruth, what are you doing here? ဘောဇာကနိုးလာတဲ့ခါမှာဟေးရူတာဘာလုပ်နေလဲ He says to her, I don't allow women on my threshing floor. ငါအိတ်နေတဲ့ငါရဲ့တလင်းထဲမှာမိမလာစရာအကြောင်းမရှိဘူး तू အဲ့လိုမပြောဘူး What is he saying? ဘောဇာဘယ်လိုပြောလဲ This threshing floor is not a place where the prostitutes are allowed to come. သူကငါရဲ့တလင်းနယ်မှာပြည့်တစားဝင်လာစရာအကြောင်းမရှိဘူးဆိုတာ तू ပြောနေတယ် He was a man who had standards. ဘာကြောင့်လဲဆိုသူ့ရှိမှဘယ်လိုပြောမလဲမလာရဲလောက်အောင်သူ့ရဲ့ဂုဏ်သတင်းကမွေးတဲ့လူဖြစ်တယ်ပေါ့နော် But he says, stay here until the morning. ဘောဇာရူတာကိုဘယ်လိုပြောလဲဆိုတော့ရူတာရေမနေ့ထိနေအောင်ဒီမှာနေ Why didn't he send her away right away? ဘောဇာကမနေ့ထိဘာလို့မနေခိုင်းမဲနဲ့ချက်ချင်းဘာလို့မပြန်ခိုင်းတာလဲပြန်ပေါ့ဆိုဘာလို့မပြောတာလဲ You see, by leaving her there, could easily be, his reputation could be destroyed. ပြန်ခိုင်းလိုက်ရင်ဘောဇာကဘယ်လိုပြောမလဲသူညကြီးမှာမင်္ဂလိတယောက်ကိုပြန်ခိုင်းနေဆိုတော့အကြောင်းတိသွားမှာသူ့ရဲ့ကြာသွားမှာပေါ့နော်ရိုးကြာသွားမှာပေါ့ You see, what happens if someone finds out there is a woman with Boaz? ဆိုတော့နောက်ပြီးတော့မှတယောက်ကဘောဇာကမင်္ဂလိတယောက်နဲ့ရှိနေတယ်ဆိုတာသိသွားရင် Especially a Moabite woman. နောက်ပြီးတော့မှမောဘအမျိုးသမီးပေါ့ Because တပါအမျိုးသမီးကရှိနေတယ်ဆိုပို့ဆိုးတယ် Because it was the Moabite women who brought the punishment of God or judgment of God on the children of Israel because they came and operated as prostitutes amongst them. ဆိုတော့ပြောမယ်ဆိုရင်တမိုင်းကြောင်းထဲမှာမောဘအမျိုးကဣသေလလူမျိုးအတွက်ကျိန်ချင်းကဲ့သို့ဖြစ်တဲ့ပြည့်တစားတွေနဲ့လည်းပတ်သက်တဲ့အကြောင်းအရာတွေရှိတယ်ပေါ့ Now just imagine the news got out. ဆိုတော့စဉ်းစားကြည့်ရအောင်ဒီမှာ And you know how information travels in the village? How does information travel in the နောက်ပြီး village? တော့မှရွာမှာပေါ့နော်တွာလာတဲ့အကြောင်းတွေလည်းသိကြပါတယ် It's the women that talk. နောက်ပြီးတော့မှရွာမှာဆိုရင်သတင်းတွေကဘယ်လိုပြန့်လဲဆိုရင်မိန်းမတွေကပြောချင်းအဖြစ်ပြန့်တာဖြစ်တယ် So in Bethlehem, နောက်ပြီးတော့ဘဲလင်မြို့မှာ one lady says, hey, did you hear something? အမျိုးသမီးတယောက်ကဟေးနင်အဲ့ဒီအကြောင်းမကြားသေး You ဘူးလား know that man Boaz? ဘောဇာဆိုတဲ့လူလေ He's so righteous. အားဖြောင့်မတ်မှန်ကန်နေ You know, ဆို he ပြီး has တော့ all these standards that he lives by. နောက်ပြီးတော့သူကအစင်တမ်းမြင့်မြင့်နဲ့ကောင်းကောင်းသက်ရှင်တဲ့လူဖြစ်တော်လဲ Do you know what happened last night? ဒီညဘာဖြစ်လဲ Boaz on the threshing floor had a woman in his bed. ဘောဇာကတလင်းနယ်မှာမိန်းမတယောက်နဲ့အတူတူအိတ်တယ် If that sort of thing got out, Boaz's reputation is destroyed. ဆိုတော့အဲ့လိုမျိုးသတင်းထွက်ပြီးဆိုရင်ဘောဇာရဲ့တိတ်ခါကကျသွားမှာ You see, why did Boaz allow Ruth to stay till the morning when he could have sent her home at midnight? ဆိုတော့ဘောဇာကအဲ့ဒါကြောင့်ရူတာကိုညမှာမိုးချုပ်မှာပြန်ခိုင်းရမယ်အစားမနေ့ထိနေခိုင်းတာဖြစ်တယ် And the reason is this.
နောက်တဲ့အကြောင်းရှိသေးတယ် If a woman was traveling from the threshing floor to the village at night, နောက်ပြီးတော့တလင်းနယ်ကနေအမျိုးသမီးကညမှာအချိန်မတော်ကြီးသွားတယ်ဆိုရင် and she looked good and she smelt good, ကောင်းကောင်းလေးဝတ်ထားတယ်မွေးလဲမွေးတယ်ဆိုရင် what do you think people think she was doing? ဆိုတော့လူတွေကဒီအမျိုးသမီးကိုတွေ့ရင်ဘာလုပ်နေတယ်လို့ထင်မလဲ And so if she was discovered coming back at that time, her reputation is totally destroyed. ဆိုတော့အဲ့လိုမျိုးအချိန်မတော်ကြီးမှတွေ့တယ်ဆိုရင်ဒီအမျိုးသမီးရဲ့တိတ်ခါလဲကြစရာကြမှာဖြစ်တယ် Not only that, if a man met her on the way, he could do what he likes with her because she has no one to protect her. ဆိုတော့ညာကြီးအချိန်မတော်ပြန်ပြီဆိုကြတဲ့ကနောက်တဲ့ပြဿနာရှိသေးတာကတခြားယောက်ျားသားတွေတွေ့ရင်လှုပ်ချင်တိုင်းလှုပ်ကြမှာ So for Boaz, it's more important to protect her than to protect his own reputation. ဘောဇာကဒီမှာသူ့ရဲ့တိတ်ခါကြမဲ့အချိန်တွေကိုထိန်းရမယ်ဟာထဲပိုအရေးကြီးတာကရုသရဲ့ဘဝကိုသူကမပျက်စီးဖို့လို့ငါပိုကာကွယ်ရမှာဖြစ်တယ် Is that your value? ဆိုတော့ကျွန်တော်တို့အဲ့လိုမျိုးဟိုအစင်တန်းရှိတဲ့လူတွေလားအဲ့လိုမျိုးစဉ်းစားတတ်တဲ့လူတွေလား Because that is the value of a family that produces a David. ဆိုတော့ဘောဇာဆိုတဲ့မိသားစုကကောင်းကောင်းသူစဉ်းစားတဲ့ဟာသူ့ရဲ့နေပုံထိုင်ပုံမြင်ပုံတွေကြောင်းခေါင်းဆောင်ပေါ်ထွက်လာတဲ့အကြောင်းရ That င်း is ဖြစ် the တယ် value of a church that will produce great leaders. ဆိုတော့အသင်းတော်ထဲမှာလည်းဒီလိုမျိုးအခြေအနေအားဖြင့်ကောင်းတဲ့ဟိုစံနမူတာတွေအားဖြင့်ခေါင်းဆောင်ကပေါ်ထွက်လာရမှာဖြစ်တယ် Finished? Good. But that's not where it finishes. ဒီမှာပဲမပြီးသေးဘူးဒီမှာပဲမဆုံးသွားဘူး You see, he sends her back just as dawn is breaking. ဆိုတော့မနေ့လင်းခါနီးမှာပြန်ခိုင်းတယ် You see, for most of us who live in the city, that means nothing. ဆိုတော့မြို့မှာနေတဲ့လူတွေအတွက်ကတော့မနေ့စောစောဖြစ်ဖြစ်ဘေးချင်းဖြစ်ဖြစ်ဘာမှမထူး But ခြား I ဘူး imagine some of you have come from the village background. ဒီမှာရွာဘက်ကနေနေလာတဲ့လူတွေဆိုတိမယ် And if you come from a village background where there is no electricity, you'll understand this. မီးမရှိတဲ့ရွာကလူဆိုရင်တော့ပို့ပြီးတော့တိမှာ I had the pleasure of being in a village in Nepal like that, so I got the message. ဆိုတော့ဆရာကနီပေါနိုင်ငံမှာမီးမရှိတဲ့ရွာမှာတွားခဲ့ဘူးတဲ့အတွက်ဘာကိုပြောနေလဲဆိုတော့သူချက်ချင်းသိတယ် See, in that situation, you go to sleep when the sun goes down. ဆိုတော့ဘာလဲနေဝင်တာနဲ့ရွာမှာဆိုရင်မီးမရှိဘူးဆိုအိပ်ရဝင်ကြတယ် And you wait just before the dawn. ဆိုတော့မိုးမလင်းခင်ဆိုရင်ထကြပြီ When I was in the village in Nepal, I could hear everyone getting up. ဆိုတော့နီပေါရွာမှာအိပ်နေတဲ့ခါမှာမနေ့စောစောဆိုအားလုံးထတဲ့အတန်ကြားရတယ် But I was still in bed. ဆိုတော့ဆရာတော့မထဘူးအိပ်နေတုံးပဲ But I soon realized who got up first. ဘသူတွေကအရင်ထလဲဆိုတာကိုကောင်းကောင်းသိတယ် And it wasn't the men, it was the women. ဆိုတော့ယောက်ျားတွေမဟုတ်ဘူးများသောအားဖြင့်မိန်းမတွေ The မျိုးသမီးတွေ women got up first to get the breakfast ready. မနေ့ထပြီးတော့မျိုးသမီးတွေကမနေ့စာပြင်ကြတယ် They got the rice and then they husked it to make so they could boil it. They got the rice and they husked it. Oh. They took the husk off. သမင်းစပါးဖြစ်မလားမသိအဲ့ဒါတွေအခွန်ချုပ်ပြီးတော့မှခွန်ချုပ်ပြီးတော့ထောင်းပြီးတော့မှချက်တယ် And that's done even before it is daylight. မိုးမလင်းခင်မှာအလင်းရောင်မလာခင်မှာအလုံးပြီးအောင်လုပ်တယ် They went out and they started to cut plants to feed the animals. နောက်ပြီးတော့မှတိရစ္ဆာန်တွေကျွေးဖို့အစားအစာတွေဖြတ်တယ်ခုတ်တယ် And to get the water from the creek to bring up to the house. ချောင်းမှာသွားပြီးတော့ရေအိမ်မှာရေခတ်လာတယ် The women are out doing that. The men are still sleeping in their beds. ဆိုတော့တော်များများမှာယောက်ျားတွေကအိမ်ရထဲမှာအိမ်နေတော့မိန်းမတွေကအကုန်လုံးအဲ့ဒါတွေလုံနေလုပ်ပြီးပြီ I got to admit, the women are harder workers than men in general. ဆိုတော့ပြောမယ်ဆိုရင်တော့အမျိုးသမီးတွေကအမျိုးသားတွေထက်ပိုပြီးတော့မှအလုပ်ကြိုးစားကြတယ် You see, it is not yet dawn. You can see okay, but you cannot see people clearly. မနေ့မိုးမလင်းခင်ဆိုရင်ဘသူတွေဆိုတာကဘသူတွေလဲဆိုတာတဲတဲကွဲကွဲမမြင်အောင် So when Boaz sends Ruth back, it is at that time. ဆိုတော့ဘောဇာကရုတာကိုပြန်ခိုင်းတဲ့အချိန်က
အဲ့လိုမျိုးမိုးမလင်းခင်အချိန်ဖြစ်တယ် So that when she comes to the village, no one's asking, "What are you doing up?" ဆိုတော့မနေ့စောကြီးမှာရွာကိုပြန်နေဆိုရင်လူတွေကတွေ့ရင်သူ့ကိုနင်ဒီမှာဘာလာလုပ်နေရလဲဆိုမေးစရာအကြောင်းမရှိဘူး Because that is the time when people come from the village. ဆိုတော့အဲ့ဒီအချိန်ကရွာကိုပြန်တဲ့အချိန်ပေါ့နော်တော့ပြန်နေကြတွားနေကြလာနေကြအချိန်ဖြစ်တယ် So he protects her in everything. ဆိုတော့ဘောဇကရုတကိုဟိုစဉ်းစားပြီးတော့မှတွေးပြီးတော့မှကွယ်ကာပေးတယ် But that's not all. ကြံသေးတယ်နောက်ထပ်ရှိသေးတယ် Sounds like one of those advertisings where you say, "But that's not all. There is more." ကြော်ညာတွေမှာနောက်ထပ်လာစရာနောက်ထပ်ပြောစရာအများကြီးရှိပါသေးတယ်ဆိုတော့ပြောကြတယ်ကြော်ညာတွေက How does she get back from the threshing floor to the village without causing people to be suspicious? ဆိုတော့ရုတကအဲ့ဒီတလင်းကနေလေတလင်းကနေရွာကိုပြန်တဲ့အခါမှာ If she comes back with nothing, they'll say, "What were you doing there?" ဘာမှမပါဘဲနဲ့ပြန်သွားတယ်ဆိုရင်နေလဲမှာပါသွားလောက်တာလဲလို့ If မေး she ကြမှာ comes back with a little bit of grain, they say, "We know what you were doing there." ဆိုတော့စပါးနည်းနည်းလေးနဲ့ပြန်နေဆိုရင်လေဟေးနေဘာလောက်တာလဲငါတို့သိတယ်နော် Because that's how a prostitute would be paid, not in money, but in grain. ဆိုတော့ပြည့်တစားတွေကသူတို့အလုပ်တဲ့အခါမှာသူတို့ကအဲ့ဒီစပါးနည်းနည်းနဲ့ပြန်နေပေါ့ So what does Boaz do? ဆိုတော့ဘောဇကဘယ်လိုလုပ်လဲဆိုရင် He gives her some grain. ဆိုတော့ Some grain. ဆိုတော့စပါးပေးတယ်ရုတကိုစပါးပေးတယ် Not just a little bit, နည်းနည်းလေးပေးတာမဟုတ်ဘူး but a large amount of grain. အများကြီးစပါးအများကြီးကိုပေးတာဖြစ်တယ် So big that he has to help her put it on her back. ဆိုတော့စပါးနည်းနည်းလေးပဲမဟုတ်ဘဲနဲ့အများကြီးဖြစ်တဲ့အတွက်ထမ်းပြီးတော့မှပြန်ရတယ် It is big. အများကြီးပေးတယ် Now, how does that protect her? ဆိုတော့ဒါဘာကိုသူ့ကိုဘယ်လိုကွယ်ကာပေးလဲ See, where is the grain threshed? Where is the grain threshed? ဆိုတော့ဒီမှာစပါးကိုစေးတဲ့အခါစပါးစေးချွတ်တဲ့အခါမှာ On the threshing floor. အဲ့ဒီစပါးတလင်းမှာပဲစပါးစေးချွတ်တာဖြစ်တယ် When it is dry, where is it stored? ပြီးတော့မှစပါးစေးချွတ်ပြီးသွားပြီဆိုရင် It's near the house in the village. You store your grain. ဗမာစပါးစေးတွေကိုဗမာတူလဲပေါ့နော်ဗမာတွားထားလဲရွာနားမှာရှိတဲ့စပယ်ကြီးမှာထားတာ So how do you get it from the threshing floor to your home? ဆိုတော့တလင်းနယ်ကနေကိုယ့်ရဲ့အိမ်နားမှာတွားရတာဖြစ်တယ်တည်ရတာဖြစ်တယ် You carry it on your backs. တည်ပြီးတော့မှကိုယ့်ရဲ့ပခုံးပေါ်မှာထမ်းပြီးမှတွားရတာဖြစ်တယ် And oftentimes it is the women that do it. များသောအားဖြင့်ဆိုရင်လည်းအမျိုးသမီးတွေကအဲ့ဒီအလုပ်ကိုလုပ်ကြတယ် So by giving Ruth such a large amount of grain, ဆိုတော့ရုတကိုစပါးတွေအများကြီးတည်ခိုင်းရတဲ့အကြောင်းရင်းက anyone seeing her walking from the threshing floor to the village ဆိုတော့လေကနေဟိုရွာကိုတွေ့တည်လာတာတွေ့တဲ့လူတိုင်းက would know that she is getting up early to take the grain to store at the house. ဆိုတော့တွေ့တဲ့လူတိုင်းကနားလဲမှာလေကနေစပါးတွေချွေပြီးသားစပါးတွေကိုအများကြီးကိုတည်ပြီးတော့မှသူကရွာကိုအဲဒီတွားတာဆိုတွေ့တဲ့လူတိုင်းကနားလဲတယ် In everything, Boaz protects the reputation of Ruth. ဆိုတော့ဘောဇလုတ်သမျှအားလုံးကရုတကိုကွယ်ကာဖို့အကြောင်းအရာဖြစ်တယ် You know, it cost him a large amount of grain to do that. ဆိုတော့အဲ့လိုမျိုးကွယ်ကာဖို့ဆိုရင်စပါးတွေအများကြီးကိုလည်းသူကပေးရတာဖြစ်တယ် This is the values of the family that produced David. ဆိုတော့ဒီနေ့မှာဒါဝိဒ်လိုမျိုးလူပေါ်လာဖို့အကြောင်းအရာကကျွန်တော်တို့ရဲ့အဖိုးကြီးတဲ့အရာတွေအများကြီးကိုအသုံးပြုရတာဖြစ်တယ် This is the values of a church that will produce leadership of the quality of အ David. တင်းတော်ထဲမှာလည်းဒါဝိဒ်ကဲ့သို့သောသူပေါ်လာဖို့အကြောင်းအရာကကျွန်တော်တို့ရဲ့တန်ဖိုးထားတဲ့အရာတွေအားလုံးကိုဟိုတန်ဖိုးရှိသွားတဲ့အသုံးချရမှာဖြစ်တယ် There is a man that said, "Everything stands or falls on leadership." ဆိုတော့ဆိုရိုးစကားကဟိုအောင်မြင်တာဖြစ်ဖြစ်ကြာရှုံးတာဖြစ်ဖြစ်ခေါင်းဆောင်ပေါ်မှာအများကြီးမူ But တည် the တာ book ဖြစ်တယ် of Ruth tells us everything stands or falls on values. ဆ
ဆိုတော့ရုသဝတ္ထုထဲမှာနောက်ထပ်ဖော်ပြတဲ့အကြောင်းအရာကအောင်မြင်တာကြရှုံးတာကလည်းကိုယ့်ရဲ့ထားတဲ့ဟို standard ပေါ့ကောင်းကောင်းနေရတဲ့ကောင်းကောင်းဟိုလောက်ရတဲ့အကြောင်းရင်းပေါ်မှာလည်းအများကြီးမူတည်တယ် Be passionate about raising good leaders. ဆိုတော့ခေါင်းဆောင်ကောင်းပေါ်ထွက်လာဖို့အလို့ငါစိတ်အားထက်သန်ဖို့ဟိုလိုတယ် But be 10 times more passionate about raising great values. နောက်ပြီးတော့မှအဲ့လိုမျိုးတန်ဖိုးထားတဲ့အကြောင်းအရာတွေတန်ဖိုးရှိစွာနေရဖို့အလို့ငါလည်းအချိန်အများကြီးလိုတာဖြစ်တယ် There's a lot more in the book of Ruth that you can get in this subject. ဆိုတော့ရုသဝတ္ထုထဲမှာတခြားပြောစရာအများကြီးရှိပါသေးတယ် But today I just leave you those thoughts for you to start searching to find more. ဆိုတော့ဒီနေ့မှာဒီရုသထဲကအကြောင်းအရာတွေအများကြီးကိုရှာပါပြောစရာတွေလည်းအများကြီးရှိပါတယ် And I trust you're like the Bereans who search the scriptures to see if these things be so. ဆိုတော့ကျွန်တော်တို့လည်း Bereans. what is that The Bereans. Bereans. I don't know what is that It's an X. ကျမ်းစာထဲမှာဒီဆရာကပြောတဲ့အချက်တွေအပြင်တခြားအချက်တွေလည်းရှိသေးတယ်ဒီနေ့တော့ဒီအချက်တွေနဲ့တော့ဆရာကဟိုထားခဲ့မယ် Search the ပေါ့ scriptures to see if these things be so. ဆိုတော့ဘယ်ဆုံးပေါ့နော်တီးဖို့လုံငါကောင်းကောင်းလေ့လာပါဆိုတာကိုပြောချင်တယ် Thank you for allowing me to minister to you. ကျေးဇူးတင်ပါတယ်ဒီမှာဟောပြောဝင်ငါရတဲ့အခွင့်အတွက်ကျေးဇူးတင်ပါတယ် Who do I give this to?